ဆောက်လေးမြင့်ရဲ့အတဲ့ channel ကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘရာလောကဇလန်းလေးတွေကိုတင်ဆက်ပေးရမယ့်အချိန်ကိုရောက်ရှိလာခဲ့ပါခင်ဗျာ။ဒီကနေ့ညမှာတော့ကြောင်မတ်ဖွေရကောင်းမယ်။ဘရာလောကဇလန်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့။ဇလန်းလေးရဲ့နာမည်ကတော့လမ်းကြုံကလေးလိုက်ပေးရစေ။ဟုတ်ကဲ့ပါခင်ဗျာ။ဇလန်းလေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သည့်များအားလုံးသိရှိနိုင်အောင်လေ။ဘေးကခေါင်းလုံးလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာ။ဟုတ်ကဲ့။ဇလန်းလေးကဒီလိုဗျာ။ဟယ်လို။သမီးငယ်လေး။အေးဟုတ်တယ်။ဖီဖီကလေးကပြန်ရောက်နေပြီ။နေကောင်းပါနဲ့။ဟာ။ကလေးမှတော့စောင်းရဲ့အေးချက်ကမပြောနေတော့။မုံရွာမှာအေးတာဘဲဟုတ်သေးလို့လေ။ဟိုမှာမုံရွာကိုအလာလန်းမှာစားတောက်ဆိုင်တန်းတွေတခုရှိတယ်။ကားတွေဆိုင်ကယ်တွေစတီးချရတဲ့နေရာပေါ်အဲဒီမှာဖီဖီတို့အဖွဲစားကြတော့ကြမီးတူလုံးကြရဲ့ဖီဖီရဲ့မိတ်ဆွေကမနေ့ကသူဒီအိုလာရင်ကြုံခဲ့ရတဲ့အဖြစ်အပျက်တခုကိုဖီဖီတို့ပြောပြတယ်သူ့ဇလန်းနားထောင်ပြီးဖီဖီအရေးချင်းဆုံးပဲပါတယ်"တစီအချုပ်ခင်ရတာပြောတယ်"ကြောက်ဖို့လည်းမကောင်းပါဘူးဗျာတဲ့"ကဲငါသမီးနားဆင်ပြီးတော့"လာစက်နေရနေ့ဖြစ်လို့ခေါင်းငယ်ရဲ့မှာလာကအခက်ကွေးကွေးသေးတာလေးရှိပါတယ်လီဝါကိုနင်းထားတဲ့ဆိုင်ကယ်လေးကမဲမောင်နဲ့လမ်းမကြီးထက်မှာတရိပ်ရိပ်ပြေးလွှားနေပါတယ်။ရိုးရိပ်ချင်စီအထိထိုးပေါ်စိတ်ဝင်လာတဲ့အေးအတက်ကြောင့်ဆိုင်ကယ်လက်ကင်နှစ်ဖက်ကိုစုပ်ကင်ထားတဲ့ဥကျော်အေးရဲ့လက်နှစ်ဖက်အေးဆက်ထုံချင်းလာတယ်။ဒါတော့လက်အိတ်ဝစ်ထားပြီလို့သာချဲအေးလုံးလာလို့ဖြစ်နိုင်ရဲ့မွေရထူးထူးပေါ်မှာဆောင်းအထက်ထက်ချုံပြီးကွေးနေချင်းစိတ်တော့ပေါလာမိပါတယ်။ဒါပေမဲ့လည်းအလုတ်တော်ဝင်တွေကရှိနေလို့ဖြစ်ချင်းစိတ်တွေကိုချိုးနေပြီးတော့ဆိုင်ကယ်ကိုတတိနဲ့မောင်းနေရင်းနဲ့ရက်ဆက်တဲ့ဆောင်းရဲ့အေးတက်ကိုအန်ချိတ်ခံနေမိတယ်။ဆောင်းလာကရေခဲအပ်တဲ့ဖွယ်ခန္ဓာကိုယ်ကိုနာကျင်ဆူးရှစေပါတယ်။လမ်းကွေးတစ်ခုအရောက်လမ်းမဘေးမှာဘူရိုစာကားကြီးတစ်စီးရက်တန့်ထားတာကိုတွေ့လိုက်ရတယ်။ကားကြီးနဲ့ဘေးခလဲလဲမှာတော့တင်းအင်ကလေးတအေးလမ်းပြင်နဲ့အလုံတမတစုဖြစ်မယ်လို့ဦးကျော်ကြီးခံမဲမိတယ်။တင်းအင်ထဲမှာလူရှိပုံမရမောင်းမင်းယူပါတယ်။ဆရာဒိန်းကိုအကူကြီးတောင်းပြီးမီးလုံးမလို့လားဆိုင်ရဲသွားတော့နေသွားတော့ကြောင်းအနောက်မှာလိုက်ပါလာတဲ့တပည့်ဖြစ်သူကိုမင်းမင်းကတိကျင်စောနဲ့မေးလိုက်ပါတယ်အမန်တော့ကိုမင်းမင်းကိုယ်တိုင်လည်းအေးတက်ကိုစန့်ကျင်ပြီးစောင်းချုံပြီးတော့မီးနွေနွေလေးလုံချင်တော့ပါပြီအေးကွာဒီလိုအချိန်ကြီးကြောင်းမှသွားခွေအားလုံးအေးပြက်ကုန်လိမ့်မယ်သူတို့ကမနဲ့ဆော့ဆော့အလုပ်စင်းရမယ့်လူတွေကွာဒီတော့ဒီနားလေးမှာပဲဒုဘာသာထင်းချောက်တွေစုပြီးမီးမွေးကြမယ်လေမောင်ကြီးမဲကြီးတွေမှာဆိုပြီးမဲ့အရေးကြုံရင်လူရှိနေတော့အားမင်ရတော့ဘူးပေါ့ကွာဦးကျော်ကြီးတပည့်ကလည်းဦးကျော်ကြီးရဲ့စကားကိုဝမ်းသာအားရထောက်ခံတယ်ဒါနဲ့ပဲဦးကျော်ကြီးနဲ့ကိုမင်းမင်းတို့အဲ့ဒီတဲရှိလမ်းဘေးမှာဆိုင်ရရက်ပြီးတော့ကိုမင်းမင်းကဟိုဒီမှာမီးတောင်လောင်စီဖို့မီးချစ်တလုံးနဲ့စူးစားရှို့နေပါတယ်ပိုးပြည့်တူရဲ့တစီစီအိုတန်းသာပန်ဝဲချင်မှာလွမ်းမိုးနေပါတယ်ဆိုင်ရဘောထိုင်စင်ကဆိုင်ရအင်ဂျင်အပူငွေ့ရဲ့ကြီးစိုးကြောင့်အခုတော့မအေးဘူးသေးပါအခုများတော့မီးချစ်ကြိုက်ထားလျက်နဲ့ပဲတကူလုံးတုံချင်းလာပြီခိုက်ခိုက်တုံချင်းလာပြီဟာထင်းတွေကလည်းထင်းချောက်လို့သာခေါ်နေရပြီမလဲနင်းခါရိုက်ထားလို့စိုစီစူဘက်တွေးချီညာနဲ့လာလေအေးတက်ကပိုတူးလာလေဆရာတော့ပါပြီဗျာနောက်ထပ်နှစ်မိုင်ကျော်လောက်ဆိုစိုက်တန်းလေးရောက်တော့မှာပါပဲအဲ့ဒီချက်မှာမီးလုံချတာပေါ့ထင်းတွေကလည်းတော်တော်နဲ့တောင်းမဲ့ပုံမပေါ်ဘူးဦးကျော်ကြီးမှမဟုတ်ကိုမင်းမင်းလည်းတကူလုံးအေးဆက်ထုံချင်လာတဲ့အထိဟေးမန်ဆောင်းရဲ့အေးတက်ကအစွမ်းထက်လာပါတယ်အေးကွာတော့ဆိုလေသွားကြစို့ဦးကျော်မင်းစိတ်တူတူနဲ့ထင်းမုံကိုခြေနဲ့တစ်ချက်ကန်ပြီးဆိုင်ရဲ့ရှိရာစီကိုထလာလိုက်ပါတယ်ဆိုင်ရဲ့လက်ကန်ကိုစုပ်ကန်ပြီးလမ်းမပေါ်ကိုတွန်းလိုက်ပြီးမှလည်းဆိုင်ရဲ့တုတ်တုတ်မှမလို့လူရီတော်မကဆိုင်ရဲ့ပါချမ်းနေလိမ့်ပြီလားမသိဟာဆိုင်ကြီးကလေးလာကြည်လားဟာဟေ့အောင်မမေလာပါဦးကွာဆိုင်ကြီးကိုလမ်းမပေါ်ချောင်းအနောက်ကဝိုင်းထုံပေးပါဦးကိုမင်းမင်းကနေရာမှာခုံဆော့ခုံဆော့လုပ်နေရမှာဆိုင်ရဲ့နောက်ကိုပြေးလိုက်လာပြီလမ်းမပေါ်ကိုဆိုင်ကြီးကိုတွန်းထင်လိုက်ပါတယ်လမ်းမပေါ်ကိုရောက်တဲ့အခါဦးကျော်မင်းကဆိုင်ကြီးကိုဆန်နှိုးလိုက်တယ်ဆန်နှိုးလိုက်တဲ့ပြိုင်နဲ့ကိုမင်းမင်းကဆိုင်ရဲ့နောက်မှာတက်ထိုင်ပြီးသားခဏကြာမှတော့ဆိုင်ကြီးလေးကလမ်းမကြီးအတိုင်းကြီးစံလေးတစ်ပွင့်လို့တချိန်တို့ပြေးထွက်တော့ပါတော့တယ်။လမ်းကတဖြည်းဖြည်းနဲ့အကွေးအကောက်တွေများလာလို့
ဦးကြောင့်မေတ္တိထမောင်းနေရတယ်လက်တစ်ချက်တုံလို့မဖြစ်တစ်ချက်အိမ်ငိုင်းလို့မဖြစ်တစ်ချက်အိမ်ငိုင်းလိုက်ကြနဲ့လက်တစ်ချက်တုံသွားရနဲ့တစ်ဖက်ကြောက်တဲ့ကိုဂါးကနေထိုးချသွားနိုင်နေမဟုတ်ပါလားအရေးတဲ့မှာအနောက်မှာတိုင်နေတဲ့မင်းမဲကအိမ်ငိုင်းနေသလားမပြောတဲ့ဦးကြောင့်မေအနာကိုအတင်းတိုးကန်နေပါတယ်ဟေ့ကောင်မင်းမဲနောက်နေနဲ့စုံအောင်လေကွာမင်းအိမ်ငိုင်းမနေနဲ့ဦးကြောင့်မင်းကအနောက်ကိုလက်မကြည့်အားပဲလေးတန်းနဲ့អော်ပြောလိုက်ပါတယ်ဟေ့ကောကြားရင်တော့အရင်မတွုံးနဲ့ရုတ်တရက်အနောက်ဘက်မှာကြားလိုက်ရတဲ့စကားကြောင့်ဦးကြောင့်မင်းအံ့အားတင်သွားမိတယ်အတန်ကတိုးတိုးမြင်မြင်လေးတန်းလေးမြသာဒီကောင်မင်းမင်းငါ့ကိုလောင်ပြောင်နေတာများလားလို့ဦးကြောင့်မင်းတန်တရက်ဝင်မိပေမဲ့တပည့်ကျော်မင်းမင်းရဲ့အကြောင်းကိုမင်းမင်းအတိဆုံးမင်းမင်းကချင်းလူမျိုးသူ့နာမည်အရင်ကချင်းပါသာဖြစ်တော့လကောက်ခေါ်ရခက်တာကြောင့်အပြားစုပြီးမင်းမင်းလို့သာခေါ်ဆိုကြတယ်ချင်းပြည်နယ်မှာကြီးပြင်းတဲ့ချင်းလူမျိုးဖြစ်တာကြောင့်ဗမာစကားကိုလိုအပ်ထားချက်ပုံမပြောတဲ့နောက်ပြီးအထက်လူကြီးဖြစ်သူဦးကျော်မင်းအပေါ်မှာလည်းအလွန်ကျိုးနွံသောသူစားနောက်ပြောင်းဖို့လောင်ပြောင်းဖို့ကိုစိတ်ကူးနေတွေးဘူးမယ်မဟုတ်မိမိနာကြောင့်မှနေမှာပါလို့စင်းစားပြီးတော့အကြောင်းအရာတွေကိုအာယုံနဲ့မှထုတ်ပြလိုက်ပြီးဆိုင်ကေကိုအာယုံဆက်ပြီးမောင်းနေလိုက်ပါတယ်ဟာမင်းမေရှစ်ကိုတိတ်မတိုးနဲ့ကွာဒီမှာဆိုင်ကေမောင်းရတာအဆင်မပြေဘူးကွာနောက်ဆိုဆိုင်ကေမောင်းနေလို့မှမကြစောစောအပုံစံအတိုင်းဦးကျော်ကြီးအနာကိုမင်းမင်းအတင်းတိုးခဲ့လာပြန်လို့ဦးကျော်ကြီးသတိပေးရပြန်တယ်ခီးကလည်းမရောက်နိုင်သေးဟိုဟုတ်စရာဟေ့ကောနောက်ကိုစုပ်ကွာမင်းမင်းကဦးကျော်ကြီးကိုယူကျိုးစွာပြန်ဖြစ်တစ်ဆက်တည်းမှာပဲတစုံတစ်ယောက်ကိုမမ်းမဲချင်းမောင်းလိုက်ပြန်ပါတယ်ဦးကျော်ကြီးမတင်ကတော့မိမိဆိုင်ရဲ့အနောက်မှာမင်းမင်းတယောက်တည်းထိုင်နေရမှာဟုတ်ရဲ့လားလည်းငါအခွေးကအလွန်ပေါ်များလို့ဆိုင်ရဲ့ကိုတတိထမောင်းနေရင်းနဲ့မှာနောက်မှာဘသူရှိနေတယ်လဲလို့တည်ကျင်တဲ့စိတ်ကချုပ်ထိပ်မရအောင်ဖြစ်လာမိတယ်ဒါကြောင့်ဆိုင်ရဲ့ကိုတတိထမောင်းရင်းနဲ့ဦးကောင်းကိုစောင့်ခဲ့ပြီးအနောက်ကိုဖြတ်ခနဲလှည့်ကြည့်လိုက်တယ်ဟာလေရည်ပြေမြင်ခွင်းနဲ့မှပေါ်ပေါက်လာသူကဆိုင်ကေနောက်မှာမင်းမင်းတယောက်တည်းမဟုတ်မင်းမင်းရဲ့နောက်မှာလူတယောက်လိုက်ပါလာတာကဆိုင်ကေမီးရောင်နဲ့မုံဝမ်းဝအရေးပမာတွေ့လိုက်ရပါတယ်ဆိုင်ကေရှင်မီးနောင်မီးတွေရဲ့အလင်းရောင်နဲ့တွေ့ရမြင်ရချင်းဖြစ်ပါတယ်ဆိုင်ကေတိမ်မုံမှာဆိုရကြောင့်ဦးကျော်ကြီးအရှိကိုပြန်ကြည့်နေပြီဖြစ်ပေမဲ့လေမိမိရဲ့အတွေ့အာရုံတွေကတော့ဇဝေးစွာမိမိရဲ့ဆိုင်ကေနောက်မှာလိုက်ပါလာသူကဘသူလဲဆိုင်ကေစတင်မောင်းနေစဉ်ကဆိုင်ရဲ့ဘုတ်ကိုမင်းမင်းတယောက်တည်းသာတောက်ပါစီးနေလိုက်မယ်မိမိသိရှိသတိပြုမိပါလေအဲ့ဒီသူကဘလို့ပါရှိလာတယ်လဲမင်းမင်းကိုမေးကြည့်ရရင်ကောင်းမလားလို့စဉ်းစားလိုက်ပြီးမှရုတ်တရက်သတိရလိုက်မိတယ်အဲ့ဒီသူကလူတော်မဖြစ်နိုင်ဘူးဆိုတော့အချက်ပဲဖြစ်ပါတယ်ဒါမဲ့လူတယောက်ကဆိုင်ရဲ့အရှင်နဲ့ပြေးနေစင်မှာဆိုင်ရဲ့မောင်းနေသူမသိအောင်ဆိုင်ရဲ့ဘုတ်ကိုခုန်တက်နိုင်လိမ့်မယ်လို့ဦးကျော်ရီတော့မထင်ဒါကြောင့်အဲ့ဒီသူကတစီတည်းရဲ့ပဲဖြစ်လိမ့်မယ်လို့ဦးကျော်ကြီးတထည့်ချတွက်ဆလိုက်မိတယ်။ကြက်တင်းတစ်ပြေပြန်ထားတော့ပါတော့တယ်။တစီတကောင်နဲ့ဆိုင်ရဲ့တစီရဲ့စီးနေရတဲ့ခံစားမှုမျိုးကိုဦးကျော်ကြီးတခါမှတွေးမကြည့်ဘူးခဲ့။အခုတော့လက်တွေကြုံနေရပြီဖြစ်လို့ဦးကျော်ကြီးစိတ်ထဲမှာကြောက်ရွံ့ရမယ့်အစားကြည်နူးသလိုပျော်ရွှင်သလိုခံစားမိတယ်။နောက်ပြီးတရေစုကဘလို့ပုံတံတန်များပါလေလို့သိချင်လာလို့ဦးကျော်ကြီးနောက်ဘက်ကိုနောက်တစ်ကြော့လက်ကြည့်မိပြန်ပါတယ်။ဟမ်တကယ်ကိုဖြစ်ကနေမြင်ခွင့်ဖြစ်ပြီမဲ့ဦးကျော်ကြီးလိုအကင်းပါပြီးမျက်စိလင်သူအဖို့လုံလုံးတည်းအခိုက်အတန့်ဖြစ်ပါတယ်။တရေတစီကကြောင်ရုံထိတ်လန့်ဝဲကောင်းမယ်လို့မိမိယူဆထားတဲ့စိတ်ကူးတွေလွဲချော်သွားခဲ့လို့ဦးကျော်ကြီးစိတ်ပြတ်သွားမိတယ်။အဲ့ဒီသူကတာမဲတောင်သူလေသမားတွေလိုအင်းကြီးအခွက်နဲ့ခမောက်ကိုဝစ်စင်ထားပြီးအောက်မှာပစိုးအခွက်ကျဲကြီးကိုဝစ်စင်ထားတယ်။ဟိုဒီဒီတွေးတောနေတော့မှာပဲ။တပည့်ကျော်မိမိကမိမိအနာကိုတိုးခဲ့လာပြန်တာကိုသတိပြုမိပေမဲ့လေဦးကျော်ကြီးအပြစ်မဆိုတော့အပြစ်အမှန်ကိုဦးကျော်ကြီးကိုယ်တိုင်လည်းသိရှိနေပြီမဟုတ်ပါလားတောင်တောင်ဤစဉ်းစားရင်းနဲ့ဆိုင်ရီကိုအရှိန်ပြင်းပြင်းနဲ့မောင်းနေလိုက်ရောဈေးဆိုင်တန်းလေးစီကိုရောက်ရှိလာခဲ့ပါတယ်ဦးကျော်ကြီးဆိုင်ရီရက်ပြီးဆင်းလိုက်တာနဲ့ဆိုင်ကန်တော့ကိုဦးစော်ကြည့်လိုက်မိတယ်ဟမ်မင်းတော့တရားမရှိတော့ပါလားကွာဦးကျော်ကြီးရဲ့စကားကြောင့်မင်းမင်းကနဝေးတိတ်တောင်ဖြစ်သွားကဟာဆရာဘယ်နဲ့လို့တည်ရလဲဗျမင်းရှိကိုအတင်းတိုးတော့ကငါမတင်ကနဲ့နောက်ကိုဖြတ်ကနေလဲချီတော့တွေးမိတာကွာဂျောင်းနဲ့သူ့ဘယ်နှမဆင်းသွားလဲဟိုးတပင်တန်းလေးနားရောက်တော့မရှိတော့ဘူးဗျအဲ့ဒီမှာသူဆင်းသွားတာထင်တယ်တပည့်မင်းမင်းကမီးပုံနားမှာဝင်းချင်ခက်အေးပြောလိုက်ပါတယ်
မင်းသူ့ကိုဘာဆိုရရောသိရလားငါကောင်ရဆိုင်ကအချင်းရောက်မှဖြက်ကနေကျွန်တော်နောက်မှာပေါ်လာတာရဲ့ခေါ့လဲအေးကြီးနဲ့ဖက်လိုက်တာရဲ့ကိုခြုံကြည့်ရင်တော့တရေလို့ထင်ရတာပဲလူဆိုရင်ဆိုင်ရဲ့ပြေးနေတော့တက်နိုင်မယ်မထင်ဘူးဗျာမိမိရဲ့အမူအရာကနည်းနည်းမှမတုံ့လောက်တာကြောင့်ဥကျော်ကြီးအံ့ဩသွားမိတယ်သူပြောနေတဲ့အကြောင်းအရာကတာမဲလူတော်တော်များများကြောင်းလန့်တဲ့ကိစ္စမဟုတ်ပါလားဟာတရေမင်းသိရတဲ့နဲ့မင်းမကြောက်ဘူးလားကွာမင်းကိုသူတခုခုလုပ်ရင်ဘလို့လုပ်မလဲအာဆီယာကလည်းတရေဆိုတာလူဒီမအပေပုံသားဘုရားဖြစ်တော့တာပဲကိုကမတည်သေးရဲ့လို့သူကတည်ပြီးသားလို့ဘာချုပ်เสียလို့လဲဗျာနောက်ပြီးသူကဘာမှလုံးမဲ့ပုံမဟုတ်ပါဘူးလမ်းကြုံလိုက်တဲ့တရေငပြင်းထင်ပါတယ်ဗျာအေးကွာတရေငပြင်းမိမိရဲ့စကားကမှတ်သားခြင်းเสียဟုတ်လားတရေတွေဝိညာဉ်တွေဆိုတာတည်ပြီးသားလူတွေပဲမတည်သေးရဲ့လူကဘာချုပ်เสียလို့လို့လဲမိမိရဲ့စကားကိုဥကျော်ကြီးခေါင်းတင်းကြီးကြီးထောက်ခံမိတယ်ဟုတ်တယ်ကွာနောက်ပြီးတရေဆိုတာလူအတိုင်းပါပဲလားကွာကြောက်เสียရလဲမကောင်းပါဘူးဆိုပြီးတော့ဥကျော်ကြီးတယောက်ရှည်ရွေးချမ်းကိုတဖူးဖူးမှုတ်တော့ပြီမိဖို့နဘေးမှာအေးတက်ကိုအန်တုရင်းဆိုင်ရဲ့မနက်ခင်းရောင်ကြီးကိုစောင့်မျှော်နေမိတယ်မိုးအလင်းရောင်ကြီးဖျားရင်အေးတက်ရောပါသွားလိမ့်မယ်အဲ့ဒီအချိန်ကျမှဆိုင်ကယ်ကိုဆက်ကုန်ဖွင့်ပြီးရုံးဆိုင်ရဌာနစီကိုအပြေးသွားရမယ်ဌာနမှာတော့လုံးဆောင်ရမယ့်လုပ်ငန်းတာဝန်တပုံတပင်ကမိမိကိုစောင့်ချုံနေပေလိမ့်မယ်လို့တွေးရင်းနဲ့ဥကျော်ကြီးတပြင်းချလိုက်မိပါတော့တယ်ဒါပေမဲ့ခြောက်ကြားပျော်ရှင်ပဲညတညပြီတကားဟုတ်ကဲ့ပါခင်ဗျာဒီဆက်လန်းလေးကတော့ဒီလောက်နဲ့ပဲအဆုံးသတ်တော့ပါတယ်ခင်ဗျာအော်ဘီနားဆင်ကြတဲ့စောက်လေးမြတ်ရဲ့အတင် channel ပရိသတ်များအားလုံးကိုလည်းဂျေဇူးအထူးတင်ရှိပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းမှခြင်းတို့နဲ့လည်းတလုံးတော်ရယ်ပြည့်စုံနိုင်ကြပါစေခင်ဗျာ